ဒီနေ့ကျွန်တော်တို့အကြံအစည်ရှင်ဖြစ်တဲ့ကျွန်တော်တို့ရဲ့ဒီအကြံအစည်ရှင်ကနေလူငယ်ဆောင်ရည်လေးအားလုံးကနေပြီးတော့သူတို့အတွင်းလေးကအင်တန်မှာရိုးရဲဆိုပြီးတော့ခါကြကျွန်တော်တို့အင်တန်မှာအားကြားရတဲ့ဆောင်ရည်လေးပေါ့နော်အားလုံးလည်းဒီစာဒီပါတယ်အကန့်ငယ်နေဝင်းနဲ့ဘက်ကညီမလေးအချစ်ကျွန်တော်တို့ဒီပါတယ်အဲဒါမှမဟုတ်ကျွန်တော်နေဒီ ဆိုင်ရွှေရတနာဆိုင်ဒီတဲ့ပို့ပြီးတော့အစာပေါင်းများစွာအောင်မြင်ပြီးဆိုင်ခွဲတွေအများကြီးရန်ကုန်မှာလည်းအများကြီးမန္တလေးမှာလည်းအများကြီးတနိုင်ငံလုံးမှာအများကြီးဖွင့်နိုင်ပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ခင်ဗျာ ဒီနေ့အစားပြီးတော့မားနဲ့ကိုယ်နဲ့ဆိုင်ခွဲအများကြီးတနိုင်ငံလုံးမှာဖွင့်နိုင်ပါစေလို့ကွန်ဂရက်ချူလေးရှင်းပါညူတာမချူလာဒီမှာဆိုရင်ဒါအရင်ကလည်းအားပေးခဲ့ဘူးတော့တက်ဖြစ်တာပေါ့နော်အဲဒီဆိုင်ခွဲမွေးနေ့ကနေစပြီးတော့ခုနအဲချစ်စရာကောင်းတဲ့စုံတွေလေးဆုတောင်းပေးတယ်လို့ရွေးအဲမန္တလေးမှာရန်ကုန်မှာတခြားနယ်မှာရောတနိုင်ငံလုံးဆိုင်ခွဲအများကြီးဖွင့်ပြီးတော့ဒီထက်မကစတော့အောင
င်းဆက်လက်ပြီးတော့လည်းကျွန်တော်တို့ဆိုင်းရှင်ရလည်းတကယ်ကိုလူငယ်ပြပြပေါ့နော်ဖက်ရှင်အမြင်နဲ့စမ်းသစ်တဲ့နှစ်ယောက်သားစူးစမ်းကြားလို့လည်းအခုလိုမျိုး new diamond ဆိုပြီးဖြစ်တည်လာခဲ့ရတယ်ပေါ့နော်အဲ့ဒီအတွက်လည်းဒီကြွားပေးရဲ့ဒီ editorial ရောနောက်ကကြချင်းမြေပေးကြတဲ့အမြင်တစ်စင်းတစ်ဆက်အပေးခဲ့တဲ့ဒီ customer လေးတွေအတွက်ပေါ့နော်ညီမလေးကနေပြီးတော့လည်းကြည့်ပါလေးတစ်ချက်လောက်ပြောပြပါအောင်နော်ပထမဆုံးဘာပြောလို့ပြောရမသိဘူးအရင်ပြောတော့ဘူးချင်းချင်းနေပဲရရချင်းချင်းနေဟိုးရင် online ကနေစာရောင်းကြရာအခုချိန်ဒီပေါ့နော်အမြဲတမ်းအပိခိတ်ချလို့စဉ်းစားတယ်မဟုတ်လားဒါပေါ်ရှင်ဒီအချိန်နေရတော့သူတို့ရဲ့ကြိုးစားအထုံးမှုတွေကတော့မနေဘူးပေါ့နော်အဲ့ဒီအတွက်လည်းဒီအချိန်မှာဝမ်းနည်းမှုကတော့ဖြစ်မှာပါပဲ။ဘာပဲဖြစ်ဖြစ်ကြိုးစားရုံးငန်းကြားလို့လည်းနှစ်ယောက်သားတွေမျိုး new diamond ဆိုပြီးဖြစ်တည်လာခဲ့ရတယ်။အရှင်ကျမသိထားခဲ့တဲ့ဒီ2014 2015ဆိုတော့ကြာခဲ့ပြီပေါ့နော်။အဲ့တော့အနှစ်ပေါင်းများစွာကတည်းကညီမလေးကနေပြီးရေနာချစ်တဲ့အတွက်ရေနာတော့တန်ဖိုးထားတဲ့အတွက်သူကိုယ်တိုင်နေရီဆိုလို့ရှိရင်နေစုံနေပြားတွေပါမကျန်ကြိုးစားပြတော့ခါကျတော့မိန်းကလေးပစ်ပီပေါ့နော်။သွားပြတော့ခါကျတော့ရမ်းချခဲ့တယ်။လောက်ကင်ဘက်တီရောနောက်ကကျတော့တကယ်ကိုနေစုံနေပြားဖြစ်တဲ့တန်ရန်ဝါပီလမ်းရှိုးဘက်တီရောမိန်းကလေးပစ်ပီပေါ့နော်။အဲ့တော့ပြီးတော့ခါကျတော့ရောင်းချပေးခဲ့တယ်။ကြောင်းမြတ်တွေရောင်းဝယ်မှုတွေဖောက်ကားခဲ့တယ်ပေါ့နော်။အဲ့ရနေ့တစဉ်နေဘက်ကနေလည်းအပိကြတဲ့နာမန္တလေးဒေသခံတွေလည်းအပိကြတယ်။မေရီယာဘက်ကမေရီယာသူလေးဖြစ်တဲ့အတွက်မေရီယာဘက်ကနေလည်းအပိဝင်းရံကြတဲ့အတွက်အခုလိုမျိုးဒီ new diamond ဆိုပြီးတော့စူးစမ်းမှုတွေနဲ့ဒီကနေ့မှဆိုရင်မှတ်ချောက်တင်ရတဲ့နေ့လို့လည်းပြောလို့ရပါတယ်။အဲ့အတွက်သူ့အတွက်လည်းဝမ်းနည်းမယ်။ဝမ်းနည်းတယ်ဆိုတာလည်းပျော်ရွှင်မှုဝမ်းသာမှုကြည်နူးမှုတွေအကြောင်းမလို့ဖြစ်ပြလာခဲ့ရတဲ့မျက်ရည်လေးတွေလို့ပဲယုံကြည်ပါတယ်ရှင်။ဟုတ်ကဲ့ဒီဘက်ကကျမတို့ကိုရဲထက်ကျော်အနေနဲ့ကလည်းကျမတို့ကြွားပေးတဲ့ editor တွေကိုလည်းစုတောင်းစကားလေးနဲ့ကျေးဇူးတင်စကားလေးပြောပြပါအောင်နော်။အားလုံးကျေးဇူးတင်ပါတယ်ဒီဝတ်တာရှင်နဲ့ခွင့်လွှတ်ပေးပါမယ်ပြောချင်ပါတယ်โอเคချစ်စရာကောင်းတဲ့ဇနီးမောင်နှံလေးအတွက်ကိုလည်းကွန်ပျူတာလက်ခောက်တန်လေးကြားပါရစေရှင်တို့တို့အတွက်လည်းဒါပထမဆုံးအတွေ့အကြုံတွေဆိုတော့ခါကြတော့လည်းရင်ခုန်မှုတွေချစ်ပြရတော့ဒါတော့ဖြစ်လေးဖြစ်တာရှိတဲ့ဒလီတွေပဲပေါ့နော်နောက်ထပ်ဆိုင်းတွေအများကြီးဖွင့်တဲ့ချိန်တိုင်းကတို့တို့အတွက်တော့ဒါချင်ကြတဲ့ဒီအထွေကြုံလေးတွေဖြစ်သွားလိမ့်မယ်လို့လည်းယုံကြည်ပါတယ်။ကဲအားလုံးလည်းနေပူနေပြီဆိုတော့အားနာပါရယ်နော်။အလားဆုံးတက်ပုံလေးတွေလည်းရိုက်ကူပြပြဆိုတော့ကျွန်တော်တို့ဒီ showroom အတွင်းကိုလက်လက်ကြည့်ရှုအားပေးဖို့ပါလေတဲ့ကျွန်မတို့ဖိတ်ခေါ်ပါရယ်။ကျွန်တော်တို့ B point ဆိုင်ရဲ့အကားလာတွေကိုလည်းအားလုံးရှုစားရမှာဖြစ်ပါတယ်။ဟုတ်ကဲ့ editor တွေလည်းနေခဲ့ကြကြပေးပါအောင်နော်။